Don't even try escaping my sight. အားလုံးပဲမင်္ဂလာပါရှင်။ညီမတို့ရဲ့ Solo Entertainment Channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီတစ်ခေါက်တင်ဆက်ပေး Channel ဆက်လက်လေးကတော့ Mobile Legend ထဲက G6 Channel ပတ်တဲ့ကပျောက်နိုင်တဲ့ Maxman အကျန်းစားကြီး Granger Granger ကလန်ဟော့တောမှာပါဖြစ်လို့ရောက်လာခဲ့ရတယ်။ Granger ရဲ့မိဘတွေကိုတတ်သွားတဲ့သူတွေကဘယ်သူတွေလဲ။ Granger ရဲ့လက်နက်ကိုက်ရောဘာကြောင့်မလို့တနက်နဲ့တရောတက်လက်ဖြစ်နေရလဲ။ Granger ရဲ့အကြီးမားဆုံးမျိုးဝက်ချက်တစ်ခုကိုရောပရိသတ်တို့သိကြပါဗလား။ဒါရီအားလုံးကိုဒီနေ့ဗီဒီယိုလေးမှာပြောပြပေးတော့မှာဖြစ်ပါတယ်။ဗီဒီယိုလေးမစတင်ကမှာတော့ကျမတို့ channel လေးကိုအားပေးကူညီတဲ့အနေနဲ့ကိုနှစ်သက်ရဝီပြန်လေးတစ်ခုခုဖွင့်ပြီးဗီဒီယိုအစားပိုင်းမှာပေါ်လာတဲ့ကြော်ညာလေးတွေကိုမကြော်ဘဲနဲ့ကြည့်ဖို့အထူးတောင်းဆိုချင်ပါတယ်။ကဲအဲ့ဒီလိုနဲ့နေပြီးတော့ပြီဆိုရင်တော့ Granger ဆက်လန်းလေးကိုအခုပဲစားလိုက်ကြမယ်နော်။တချိန်ကဂီတသမားလေးတယောက်ကြောင်း Land of Dawn မှာပုံပြင်လေးတစ်ပုဒ်ရှိခဲ့ပါတယ်။သူပဲကလာလဲပဲကိုသွားနေရလဲဆိုတော့ဘသူမှမသိခဲ့ကြပါဘူးလူတွေတော်တော်များများကတော့သူ့ကို The Vigrant Poet Granger လို့ပဲခေါ်ဆိုခဲ့ကြပါတယ် Granger ဟာ Monian Empire နဲ့တောင်ပိုင်းမိစ္ဆာအကြကစစ်ပွဲတစ်ခုမှာမိဘမဲ့တယောက်ဖြစ်သွားခဲ့ရပါတယ်မိဘမဲ့ Granger ကိုတော့ Monian ရဲ့အလင်းကျောင်းတော် Light Monastery ကိုပဲပို့ဆောင်စေခဲ့ပါတယ် Granger ဟာတခြားကလေးတွေနဲ့မတူပဲတိတ်ဆိတ်ငြင်းသက်လေးရှိပါတယ်တစ်ချိန်လုံးအေးဆက်နေတဲ့မျက်လုံးတစ်စုံနဲ့သူ့ရဲ့ခံစားချက်တွေကိုဘယ်တော့အခါကမှထုတ်ပေါ်မပြောတတ်တဲ့လူစားမျိုးလည်းဖြစ်ပါတယ်ချစ်ပရိသတ်တွေထဲမှာရော Granger နဲ့တူတဲ့သူများပါသေးလားဒါပေမဲ့တော့ Granger ဟာဂီတကိုတော့ချစ်မြတ်နိုးတဲ့သူတယောက်ပါနော်အလင်းကျောင်းတော်ကထွက်ပေါ်လာတဲ့တရောထိုးတဲ့တွေကိုကြားလိုက်ရတိုင်း Granger ဟာသူ့ရဲ့ပျော်ရွှင်မှုကိုပြတဲ့မူရတွေဖြစ်ပေါ်လေးရှိပါတယ်Granger ကြီးပြင်းလာတဲ့အခါမှာတော့သူနေထိုင်တဲ့အလင်းကျောင်းတော်မှာရွေးချယ်စရာနှစ်ခုကိုဆုံးဖြတ်ခိုင်းလို့ရှိပါတယ်။အဲ့ဒါကတော့ Monian Hunter အဖြစ် Empire ကပေးအပ်တဲ့လျှို့ဝှက်မစ်ရှင်တွေကိုလုပ်ရင်း Endiary ကြားထဲမှာအသက်ရှင်မလား။ဒါမှမဟုတ်ကျောင်းတော်ကဝေယဝစ်ဆောက်တွေကိုလုပ်ရတဲ့ကျောင်းကျွန်တယောက်နေနဲ့အီအီစီစီနေထိုင်မလားဆိုတဲ့ရွေးချယ်စရာနှစ်ခုကိုကျောင်းသားတိုင်းကိုစိတ်ကြိုက်ဆုံးဖြတ်ခိုင်းပါတယ်။ Granger ကတော့တနက်နဲ့တရောကိုရွေးချယ်လိုက်ပါတယ်။ဒီလိုရွေးချယ်လိုက်တာဟာ Granger ကနှစ်ခုစလုံးကိုရွေးချယ်ချင်တယ်ဆိုတဲ့သဘောလည်းဖြစ်ပါတယ်။အကြောင်းရင်းကတော့စစ်ပွဲနဲ့မိစ္ဆာတွေကြောင့် Granger ဟာမိဘမဲ့ဖြစ်ခဲ့ရတဲ့အတွက်ကြောင့်မိစ္ဆာအလုံးကိုချိန်မုံဖို့တနက်ကိုရွေးချယ်လိုက်တာဖြစ်ပြီးတာယာအေးချမ်းမှုကိုရဖို့အတွက်ကတော့တရောကိုရွေးချယ်လိုက်တာဖြစ်ပါတယ်။ Granger ဟာတနက်ကိုစတင်ကင်လိုက်ကလေးကသူနဲ့တသမတ်တည်းဖြစ်နေပြီးတနက်ဟာသူ့ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတစ်ခုလိုဖြစ်လာခဲ့ပါတယ်။သူကတကူတော်မစ်ရှင်တွေမှာကျွမ်းကျင်တယ်လို့ Timmock မစ်ရှင်တွေမှာလည်းမညံ့တဲ့တော်ဆုံးတဲ့ကကြောင်းသားတယောက်ပါ။ Granger ရဲ့ Silent Tech မှာဒီချက်ကိုပြောရရင်တော့ Chipperite တွေအံ့ဩတော့မယ်ထင်ပါတယ်။အဲ့ဒါကတော့ Granger ဟာအကြာအယုံချိုးနဲ့နေတဲ့သူဖြစ်ပါတယ်။သူဟာပြိုင်ပွဲတွေမှာတရောထိုးတိုင်းအလွန်ဆိုးရွားတဲ့မကောင်းတဲ့တီးသွားတွေနဲ့ထိုးလို့ရှိသူဖြစ်ပြီးသူတရောထိုးတိုင်းမှာတော့ပြိုင်ဖက်တွေဟာအယုံဆိုင်မှုတွေပြက်ပြဲသွားရပါတယ်။အဲ့ဒီချိန်မှာပဲ Granger ကတော့ပြိုင်ဖက်တွေကိုအသာလေးအနိုင်ယူလို့ရှိပါတယ်။သူဟာစိုးဝါးတဲ့တေးသွားတွေတိခတ်နိုင်တယ်လို့ဒါယာနာပြောဖွဲ့ကောင်းတဲ့တေးသွားတွေလည်းတိခတ်လို့ရှိပါတယ်။သိမကြခင်မှာပဲ Granger ဟာ Demon Hunter ဖွဲ့မှာကောင်းဆောင်တစ်ယောက်ဖြစ်လာခဲ့ပါတယ်။သူဟာမစ်ရှင်တွေကိုပေါ့ပေါ့ပါပါပဲကြောဖြတ်လာခဲ့ပါတယ်။သူ့ရဲ့တနက်ပြစ်ချက်တိကျချက်တွေညံဆန်မှုတွေကပေသားကောင်းမှထပ်ပြေးတင်းရှောင်လို့မရခဲ့ပါဘူး။အဲ့ဒါအပြင်သူ့ရဲ့နောက်ဆုံးကြည်စင်ဟာပျက်စီးမှုနဲ့တိတ်ဆုံးမှုတို့ကိုအထွတ်အထိပ်ရောက်စေနိုင်တဲ့စွမ်းအားရှိပါတယ်။ဒီလိုအရေးချင်းကောင်းတဲ့ကြောင့် Granger ဟာနှဆိုးတွေတက်တော့အိမ်မဆိုးတွေဖြစ်စေခဲ့ပြီး Demon Hunter တွေကြားမှာလဲ Granger ဆိုတဲ့နာမည်ဟာဟိုးလေးတကြောကြောပါပဲ။ Demon Hunter တွေထဲကတယောက်ဖြစ်တဲ့ All Look at လို့သူရဲ့ကောင်းကတော့မှ Granger ကိုလေးစားသဘောကျခဲ့ရပါတယ်။Granger ဟာကြီးကျယ်ခမ်းနားမှုတွေနဲ့အတူ Light Bone Empire မှာဆိုရင်အတော်ဆုံးတနက်ပြစ်သမားတစ်ယောက်လည်းဖြစ်လာခဲ့ပါတယ်။နှဆိုးမိစ္ဆာတွေကိုတပ်ဖြတ်ရတာနဲ့ Empire ကပေးအပ်တဲ့တာဝန်တွေကိုထမ်းဆောင်ရတာက Granger အတွက်တော့ပျော်စရာတစ်ခုဖြစ်နေခဲ့ပါတယ်။ Granger နဲ့ထိတ်တိုက်တွေ့တဲ့တားကောင်တိုင်းဟာ Granger ရဲ့ G6 ချက်နဲ့တင်အသက်ပဲပျောက်သွားလဲဆိုတာတော့မသိလိုက်နိုင်ခဲ့ကြပါဘူး။ Granger ရဲ့မှွေးပြက်နေတဲ့ကုန်သတင်းဟာ Epic တွေကြားထဲမှာပုံမပြတ်နဲ့လာခဲ့ပါတယ်။နောက်ဆုံးမှာတော့ဂီတနဲ့တနတ်တွေဟာသူ့ရဲ့သစ္စာရှိဆုံးအဖော်တွေဖြစ်လာခဲ့ပြီးနှဆိုးတွေကိုချိန်မုံဖို့အတွက်အထူးပြုလုပ်ထားတဲ့လက်နက်တွေဖြစ်လာခဲ့ပါတယ်။သူ့ရဲ့ Death Sonata နဲ့အတူသူဟာကာဘာနောက်ွယ်မှာပုံအောင်နေတဲ့ရန်သူတွေကိုလည်းပြစ်ခတ်နိုင်တယ်လို့အကွာဝေးအဝေးကြီးကနေလဲကြွန့်ကြွန့်ကျင်ကျင်ပြစ်ခတ်နိုင်ပါတယ်။
Anika Gawi Sweno, Satai Pichatrine, a young widow near Rio, Tijan Pichatrine, Picate du Lepipare, do a Tayoto then Tessunadago, Jalayar and Nesso, Tamamo Shanduriha, a Tessiway, Lunjay Gonle Shivare, any Gongi Sonine, Len of Donma, a dozen the Natama Jelpi, the mind drink of Irish. Nimaru then said Picare, you were Ted Kune Grantai at Tangaro, the La Babeshe, a Sundi Abbey Tissue Ketare, pray that they are Tinsi Rangule, Jesu a two dinshi by no, a Kuro, Grantai dialogue Lady Natal in a way, a song that like Tamari, no tele, hero story Lady, then said Bidoma Pillow, Chanaligo, subscribe Lilo Tabi, go teach and a hero story Lady go, comment ma, Mankelo Yabarishi, no test the landlady ma, Pelin Sundi Tayao no. Don't even try escaping my sight. I will compose the greatest sonata with your corpse. Your death is music to my ears. Experience the euphony. Suffer. Wanna take a look inside? Don't you dare touch my guitar case! My guitar case.